จีมิงลาดิขันซาบ่อย่างตะจั้นจาได้อย่างรู้สิเอริยากะบาสปิริตเลยจมารุเนโกยสิเดสปิริตဖြစ်တယ်เอริยากะจมารุကိုလွန်မိုးနေတဲ့အခါမှာဘာဖြစ်လဲဆိုတော့ဖယားကင်ကပင်စင်ပေလျက်နဲ့จมารุတော့ဖယားကလုတ်ပေလျက်နဲ့သားပေလျက်နဲ့จมารุတာတဲမှာမရောက်လာနိုင်တဲ့အရာမျိုးရှိတယ်အဲ့ဒါတွေနဲ့จมารุတူကလေးလာမှာဖြစ်တယ်အာမင်ဒီရမှာအဲ့ဒီနေကိုစပီရစ်จมารุမောင်းထုတ်ပေးမှာဖိမြန်နဲ့စပီရစ်จมารุပြန်လည်နေရပေးမှာဖြစ်တယ်ဝေါဟာလေလုယာအာမင်ရဒီနေမှာကျွန်တော်တို့ကြည့်တဲ့အခါနံပါတ်၁ချက်အနေနဲ့နေကိုစတဲ့ spirit ကဘယ်အရာလဲကျွန်တော်တို့နေရစင်တိုင်းမှာကျွန်တော်တို့ကျမ်းစာထဲမှာဣတိရလိုမျိုးတွေကဖယားခင်ကဧကတုပီကနေခန္ဓာပီဆိုတဲ့နေရာမှာရောက်ဖွင့်တဲ့မောရှိအပင်ခေါ်လာတာဖြစ်တယ်ခေါ်လာတဲ့ကလန်တော့မှာဖယားခင်ကအဲ့ဒီခန္ဓာပီရောက်ဖွင့်တဲ့ကတိတော်ပီဆိုတာဖယားပီစင်ပေးတဲ့နှုတ်နဲ့ပြားရဲ့စီတဲ့ပီအိမ်မတမနော်ကြွေပါတဲ့ပီကိုရောက်ဖို့ရန်အတွက်အဲ့ဒီလမ်းကိုဖျက်ရတယ်အဲ့ဒီဖျက်တဲ့ခါလာဖယားခင်ကသူတို့ကိုရက်၄၀နဲ့ခဏအတွင်းမှာဖျက်ပြီးမှရောက်ဖို့ဖျက်အလိုတော်ရှိတယ်ဒါပေမဲ့သူတို့ဒီကဘာဖြစ်လဲဆိုတော့အမေရန်လမ်းတော်မှာသူတို့ရဲ့အမေရန်တော်ဖယားလူဖြစ်တဲ့မောရှိတွေကိုအမေရန်အပြစ်တင်နေသူတို့ကိုယ့်ကိုယ်အမေရန်မလုံနိုင်ဘူးကိုယ့်ကိုယ်အမေရန်သူတို့ရဲ့ဝန်ခံတဲ့အရာကဘာဖြစ်လဲဆိုတော့ကြမ်းကြာစေတယ်ဆိုကျွန်တော်တွေ့ရတာဖြစ်တယ်ကြံကြစေတကယ်တော့ဖယားကြံစေကနေ့40ကြာစရာမတော်ဘူးဖယားလူတော်ကတခဏသူမှပဲဖြစ်တယ်လေးနိုင်လည်းဖြစ်နိုင်တယ်အရင်40လည်းဖြစ်နိုင်တယ်လေးမိနစ်လည်းဖြစ်နိုင်တယ်ဒါပေမဲ့သူတို့ရဲ့လုတ်ဆောင်ချက်ကပါဖြစ်လဲဆိုအမေနဲ့ဖယားလူတွေကိုအပြစ်တင်တယ်အမေနဲ့သူတို့ကသူတို့ကိုအမေနဲ့ငါကိုဒီလိုဒီလမ်းမှာငါတို့ကိုတီးစီချင်လို့ခေါ်လာတာလားအမေနဲ့ပါဖြစ်လဲသူတို့ရဲ့ပြောဆိုတဲ့အရာဘူးခံနေတဲ့အရာတွေအားလုံးကသူတို့ကိုအမေနဲ့ကြမ်းကြစီတယ်ဆိုကျွန်တော်တို့တွေ့ရတာဖြစ်တယ်ဒီကနေ့မှာကျွန်တော်တို့တတအဲမှာနှုတ်ကပတ်တော်ကိုအမေနဲ့ဝန်ခံနေဖို့လိုတယ်ဟာလေလုယာအာမင်နှုတ်ကပတ်တော်ကိုကျွန်တော်တို့ဘူဟုပြုတယ်နှုတ်ကပတ်ကျွန်တော်တို့နေ့တိုင်းမှာဝန်ခံခြင်းနဲ့ကျွန်တော်တို့တွာလာဖို့ရန်အတွက်လိုအပ်တာဖြစ်တယ်ဟာလေလုယာအာမင်တို့တို့ဒီရဲ့ဝန်ခံခြင်းကဘာဖြစ်စေလဲဆိုတော့တို့ရောက်စေခြင်းတဲ့နေရာမှာမရောက်ဘဲနဲ့ဘုရားကရက်ကိုပို့ပို့သိုးပေးတယ်တို့ရဲ့အပြောဆိုတွေတို့ရဲ့လှုပ်ဆောင်တဲ့အရာတွေမပြောင်းလဲတဲ့ကဘုရားကရက်ဒီပို့ပို့သိုးရင်းသွင်းတဲ့ရက်40ကြာသွားတယ်အော်နေ့40ကြာသွားတယ်အဲ့ဒီမှာအချို့တွေအားလုံးကမဝင်လိုက်ရဖို့ဖြစ်တယ်ဒီနေ့မှာကျွန်တော်တို့တွေ့တဲ့အခါမှာဘာကြောင့်ကြမ်းကြာရလဲ။ဘာကြောင့်ဒီနေကိုရဲ့ spirit ကိုသူတို့နေရာပေးမလို့ဖြစ်တယ်။သူတို့တွေကသူတို့ကိုတောင်မှအမြဲတမ်းချိန်ဆတယ်။ငါတို့ကမဖြစ်နိုင်ဘူး။ငါတို့ကဒီနေမှာတည်စေဖို့ခေါ်နေရလား။အမြဲတမ်းနှုတ်ကပတ်တို့နဲ့ဆန့်ကျင်တဲ့အပြောပဲအမြဲတမ်းပြောတဲ့အခါမှာအဲ့ဒီရာကသူတို့ကိုခင်မြတဲ့နေရာမှာဘုရားခင်ပို့ချင်ပေမဲ့အဲ့ဒါကသူတို့ကိုအမြဲတမ်းနေကိုရေးစေတယ်ကျွန်တော်တို့တွေ့ရတာဖြစ်တယ်။ဒီကနေ့မှာကျွန်တော်တို့နေရာစင်တိုင်းမှာနှုတ်ကပတ်တို့ကိုပဲဝန်ခံရအောင်။ hallelujah အာမင်နေ့တိုင်းမှာကျွန်တော်တို့ပြောတဲ့အရာတွေကဖယားရဲ့ကောင်းမြတ်ခြင်းနှုတ်ကပတ်တော်ကိုပဲကျွန်တော်တို့ခံပြောရအောင်အာမင်ကိုယ့်ကိုယ်လည်း prophet ပြောရအောင်အာမင်ကိုယ့်ကိုယ်ပြောတဲ့အရာလဲငါဘာမှမတတ်နိုင်ဘူးငါဘာမှမလုပ်နိုင်ဘူးဆိုတဲ့ကဘာဖြစ်လဲဆိုဖယားကငါဘာမှမလုပ်နိုင်ဘူးလို့ပြောတာနဲ့တူတူပဲဖြစ်တယ်အမင်းကဘာဖြစ်လဲဆိုဖယားဖန်ဆင်းထားတာဖြစ်တယ်တင်းကိုတင်းမချင်တော့တင်းကိုတင်းမနဲ့ချိန်ဆနေကဖယားကိုချိန်ဆနေတာပဲဖြစ်တယ်အကြောင်းမလို့အမင်းကဘာဖြစ်လဲဆိုတင်းဟာဖယားဖန်ဆင်းတာပဲဆိုတင်းကိုဖယားကတကယ်ပဲလိုအပ်တဲ့ချင်းမြောက်ဖို့ရန်အတွက်အရေးချင်းလိုအပ်တဲ့အစွမ်းစားကုန်ထည့်ပေးပြီးသားဖြစ်တယ်တင်းဟာဘသူနဲ့မတူမှာမဟုတ်ဘူးနောက်တရောမဖြစ်ချင်ပါနဲ့တင်းဖြစ်တဲ့အတိုင်းဖယားတင်းကိုချင်းမြောက်နိုင်တာဖြစ်တယ်Hallelujah. ကျွန်တော်တစုံတယောက်ကိုအားကြကြတယ်။အားကြတာသိကောင်းတယ်။အားကြတဲ့ຢာတွေတကယ်ဖခင်ချီးမြှောက်တဲ့အရာတွေအောင်မင်းနဲ့သူကိုအားကြရမှာပါ။ဒါပေမဲ့ကိုယ့်ကိုယ်အောင်မင်းနဲ့သူဒီအားကြမသူ့လိုမျိုးမဖြစ်လို့ဆိုမစိတ်ကြဆာတော့မလို့ဘူးဖြစ်တယ်။ဖခင်ကကျွန်တော်တို့ကိုနောက်တမျိုးနဲ့ချီးမြှောက်နိုင်တော့ဖခင်ဖြစ်တယ်။အာမင်။အချို့တွေကဖခင်ကတကယ်ပဲအမှုပညာနဲ့ချီးမြှောက်တဲ့အရာတွေရှိတယ်။တင်းကိုကျတော့ဖခင်ကစီးပွားနေနေလည်းချီးမြှောက်နိုင်တာဖြစ်တယ်။အာမင်တင့်ကိုဘသူမှမချမြောက်သေးတဲ့ပုံစံနဲ့တင့်ကိုဘုရားကချမြောက်နိုင်တာဖြစ်တယ်။ဘသူမှမအောင်မြင်သေးတဲ့ပုံစံနဲ့တင့်ကိုဘုရားကအောင်မြင်စေနိုင်တာဖြစ်တယ်။ဟာလေလုယာ။အာမင်။ရောမက်ဆေ့ဒီကနေ့မှာကျွန်တော်တို့တာထဲမှာအမင်းနဲ့ကျွန်တော်တို့ကိုယ့်ကိုယ်ပရိုဖက်ပြုဖို့လိုတယ်။ကျွန်တော်တို့ဘုရားရဲ့ပန်စင်တော့အမင်းနဲ့ကိုယ့်ကိုယ်မလုံနိုင်ဘူးမတတ်နိုင်ဘူးဆိုတဲ့အရာတော့တဲ့ငါယေရှုခရစ်နဲ့အောင်မြင်တော်တော်ဖြစ်တယ်။ကြည်ဝတော်တော်ဖြစ်တယ်။အမင်းနဲ့ဝန်ခံပါ။ဟာလေလုယာ။အာမင်တော့အဲ့ဒီရာကဘာဖြစ်စီလဲဆိုရင်ကျွန်တော်တို့တာထဲမှာဖယားခင်ဒီမြန်နဲ့ကောင်းခြင်းမလားတက်ရောက်ဖို့ရန်အတွက်ဖြစ်လာမှာဖြစ်တယ်။အာမင်ဒုတိယကျတော့ကျွန်တော်တို့ဒီမှာဘာတွေ့ရလဲဆိုရင်ကျွန်တော်တို့နေ့ရက်စင်တိုင်းမှာဒုတိယကတော့ဘာလဲဆိုရင်ဖယားခင်ကကျွန်တော်တို့ကိုနေ့စင်တိုင်းမှာဒီမြန်နဲ့ကောင်းခြင်းပေးခြင်းတဲ့အခါမှာလုတ်ခိုင်းတဲ့အရာတော်ရှိတယ်။ဟာလေလုယာ။အာမင်ကျွန်တော်တို့ဖယားခင်ကကျွန်တော်တို့ကို
จมารุต้องโซโลมโหเบเนจมารุก็ฉิลุนโลอะคาเมบาไปเคเลยซอเกดินทิงโกไปเคราผิดดาจมารุต้องโซโลล่ะต้องโซโลมโหจมารุลุงกันในทางโดงอ่ะบดูมาแล้วไม่ရှိเตบดูมาแล้วไม่ต้องโซแต่แม้พยาก็จมารุอาลุงก็ฉิดะกูเยจูซาทีเนไม่ลุกไหนมูซอติเรกะมาเยชูคริสต์จมารุก็อะคาเมเกดินทิงโกไปเคราผิดจมารุดิอาลุงอ่ะเยชูคริสต์เป็นพยาตาทิขุนยาเคราผิดยิ่งชุกเราจมารุนี่ฮะอังมินตัวตัวจีวัตตัวฉันตัวพิเกราไปเลยแต่แม้จมารุจะตัดเทมาเอริพยากิงยาวเสียชินเนพยากิงเปรตกางจีมิงกลากันเนี่ยสินได้มาพยากิงจมารุก็ลูกใครเนี่ยยาวรู้ชีเลยเอริลูกสังพูนตัวลูกอาดาไปเลยฮาเลลูยาเกิดจริงก็เราเยซูคริสต์ว่าเป็นจมารุอาลงยาเลยแต่แม้เมจีบมาจมารุอัตชินเนกามาพยากิงปินสินปีเรอองมินชินจีวัตินฉันตาชินก็จารอจมารุกูได้พยากิงลุกไคเนอหมู่ก็ลุกยินเนพยากะปี้ส่งยัตคุงโกไปมาไปเดอาเมนอันนบัติพยากะจมารุก็บาไปเลยเนยสินไดมายงจีตูรีฮาตะเกเนยสินบาริพยากะลุกไคเนซันจันซาพะโปพยากะลุรอชีเดอาเมนฉันจะพักบ้านฉันจะพักใครน่าเลยพยายามกินก็โน่ฉันจะพักใครน่ะบ่ายเวฉันจะพักใครน่าเลยงารู้ว่าพยายามต้องขาตบตะขาตัวไปมาเตียวเสียสมารีโหระน้าทองยิ่งปีบีโมบูละกูก็ได้พัศยาลูละพัศยาลูละพี่บาร์ฮาเลลูยาอาเมนมาจ้องเลยสุรพยายามกันนึกบัดดอกพายเนี่ยตู้เย็ดจีเมจิงก็ติงก็พอเปียเปียชนะไปเลยนึกบัดเต็มพัดเด็กขามาติงก็ประตูมันมินเตอร์ปงสันเนติงก็มินไปมาติงก็พยายามจีเมจิงตัวพยายามไปเลยติมบตูเลพยากะตีเสฉินะติมบาลงไหนเนี่ยตีเสฉินะฮาเลลูยาจมรนึกบัดดอผัดได้คามาพยากินโกโกอลีเนี่ยพุ่มปะไปได้คามาจมรพยากินอะบลูမျိုးพยาเลยตีละได้คามาโกมาใส่ฉาหมูฤษีละงาตามันตุมหอบบ่งากะอเมนติงเนเมตุมบ่งากะพยากะมิ้นซุมมาฉิมเนเมตุเวซื่อละโกโกใส่ฉาไปมาพยากินยောက်ฉินะเนี่ยมาจมรยောက်พูยันตั่วဖြစ်တယ်ฮาเลลูยาอาเมนอะจมารุบโลโลเลซนอนึกบัดดอพยากะพัพพุโลรอชีเดนึกบัดดออาพินซะสมัตยาฮอชิงอาพินจมารุพยากะสกาပြောเดปิรโกโกเลนึกบัดดอพัชชิงอาพินเลเนไทมาพยาเนฉิงอยู่ยะเมซัวตีเดดาเมพิเลอนามาพัดโลยะบาเดนี่ไตมาอูเนาะจมารุตะคาตะเลซวยเนาะตะเกตะจั่วเดฉิงเนาะกัวเยทาเดตะเนมางาคันตะเนมาเซคันกะตะตีเนเยเอริซาอูเปียวตองเปียวไลเตเดพี่เราเลยพัดดอมเองส่วนเนาะดีนี่มาเอร่าจีนปูกองเลยน้ามาตะเกียรอพยานขิงอะไรพยานเนี่ยใส่ดอกอายามาน้ามาน้ามาพยานก็มาท้าเสียชิมบุพเพเดจิมาดีอยากก็พายินพายินเนี่ยจิมาโกรธพยานกันยามยายสกาวเปลือยราพเพเดฮาเลลูยาบาบุรุษเราพยานก็ดีนี่มาติงกูเปลือยชิเนสกาวชิเดดีนี่อัตตกูชิราพเพเดมันเนี่ยแทนตบตะเพ็กขาตบมาดีนี่ตบเพ็กขาติงกูสกาวเปลือยชิเนยารุชิဒါပါဖေးတယ်ကျမတို့ကနောက်မှနောက်မှနောက်မှဖះကစကားပြောတဲ့အရာကလည်းနောက်နောက်နောက်ဖြစ်လာတယ်တပီးဖေးနဲ့နေကွေးလာတယ်တကယ်တော့ဖះကတင်းနေတိုင်းမှာတင်းရဲ့ဆုံးပြတဲ့နှုတ်ပတ်တဲ့ဗတ်တဲ့ကမှာဖះကနှုတ်ပတ်တော့သူရဲ့အလင်းကိုဖွင့်ပြပေးခြင်းနဲ့ဟာလေလုယာနှုတ်ပတ်တော့ဖះကကျမတို့ကိုစကားပြောခြင်းတော့ဖះကင်ဖြစ်တယ်အာမင်နှုတ်ပတ်တော့အဖင်ကျမတို့ဟာစာရမဏကိုအနိုင်ယူဖို့ရန်တော့ဖြစ်တယ်ယေရှုခရစ်တော်ကိုယ်တိုင်ဟာနှုတ်ပတ်တော့အာဖင်ဆရာမနကအနိုင်ယူခဲ့တာဖြစ်တယ်။အဲ့ဒီကနေ့မှာမိတ်ဆွေကျမတို့တတ်သေးမှာနှုတ်ကပတ်တော်ဖခင်ကကျမတို့ကိုဖတ်ဖို့ရန်အတွက်လိုတယ်။အဲ့ဒီအရာကကျမတို့နေတိုင်းမှာကျမတို့ကဆုံးဖြတ်ချက်နဲ့ဖတ်ဖို့ရန်အတွက်လိုရတာဖြစ်တယ်။အာမင်။ပြီးတော့ဖခင်ကကျမတို့ကိုဘာတွေသူဘာတွေပြောလဲဆိုရင်ကျမတို့ကိုဖခင်ကအစာရှောင်ဖို့ကျမတို့ဆုတောင်းဖို့ even ကလေးတွေဟောဖို့ပြောတယ်။အဲနောက်မှကိုကိုဖခင်တခါလဲရန်နိုးစော်တယ်အစာရှောင်ရင်ငါလေအလုပ်တွေလည်းနဲ့ပြင်ပန်းတယ်ဆိုတော့နောက်မှတကယ်တော့လေတင်ဖယားကင်းကိုတင်းကိုနိုးစော်တာဟာအခုတင်းနိုးစော်ပြီအခုလုံးမယ်ဆိုဖယားအခုတင်းကိုစကားပြောချင်တာဖြစ်တယ်။နောက်ငါးနှစ်မှဖြစ်လာမယ့်အရာကအခုတင်းကိုဖြစ်စေချင်တာ။ဟာလေလုယာ။နောက်ဆယ်နှစ်မှဖြစ်လာမယ့်အရာကအခုတင်းကိုနိုးစော်တာဟာအခုဖြစ်စေချင်တာ။အမေကျမတို့ကပါဖြစ်လဲဆိုအာနောက်မှငါလေးနည်းပြင်ပန်းနေ။နောက်မှထားတာ။ဖခင်အီဝင်ကလေးဟောစေခြင်းနဲ့လူတွေများစွာခရစ်တော်နိုင်ငံမှာရောက်လာစေခြင်းနဲ့အမေအများအချိန်ရှိပါသေးတယ်နောက်တစ်ပတ်မှနောက်ပတ်မှပါပြီလေကျမအမေရန်ရွှေ့တဲ့ခါမှာအာရရအားလုံးဘုရားခင်ပြန်ပေးမယ့်ကောင်းကြီးတွေကအမေရန်နေခွေးလာတာဖြစ်တယ်အဲ့တော့ဒီကနေ့မှာဖခင်နဲ့ဆိုင်တော့အရာမှာချက်ချင်းလုတ်တဲ့အရာတွေရှိဖို့ရန်တော်လိုတယ်အာမင်
ฮาเลลูยาแล้วดีเนี่ยมาจมารู้สับปีรอจีเดียข้ามาพยายามคิงกับจมารู้กูเนี่ยสินได้มาสุดต้องใครนะอีวิ่งกรีดีฮอกใครนะฮะพยายามคิงกับจมารู้กูทีมยานเนี่ยกองจีขันซาสิชินดบเสด็จอาเมนจมารู้ชีเดียเนี่ยมากองจีขันซาสิชินเนี่ยฉันจะเทมาดันยิ่งละกันเนี่ยมาตรงจริงตัวสุดต้องเนี่ยตัวสุดต้องเนี่ยยากะตัวก็ส่งเพื่อเชนตัวสุดต้องเนี่ยดาจังมรดันยิ่งละกันทีมยานเนี่ยเอามีนะฮาเลลูยาแต่ในมาตุสมัยจันทร์ตรงจริงตุสุดตอนนั้นพยากรตุกุสุดตองพูดอย่างเดียวตุกุได้สิ่งตุสมเด็จชาเรียข้ามาตุสุดตอนนั้นไอ้สุดตอนจริงกับบาปิสเนาะพยากรกินไปเรียนยามปีนี้ตุสิยาวไหลอาเมนไอ้ที่ตายปีมาบาบิลูนปีสุดเลยอยากก็ไอ้มาตามมาจีเรตายปีมาไอ้ที่ตายปีมาตุมยานมตุเรียามปีนี้เสียสาตายคงกพยากรไปเลยเงี้ยเงี้ยอยู่อยู่เนี่ยทิ้งทิ้งมิมยานเนี่ยพยากรนั่นตัวมาชิมยินเนี่ยตัวยาตาคงกบีเลยว้าวฮาเลลูยาอาเมนจิมารุซาเทมาจิมารุดีกันเลยมาจิมารุคนเนกุยเซสปิริตจิมารุมองทูยาจิมารุคนเมรันเนกุยเซียร์จิมารุเพชชายาพยากรทิ้งมิมยานเนี่ยตองจีดิจิมารุคนเปโรมาพีเลยฮาเลลูยาอาเมนแล้วดีกันเลยมาจิมารุพยากรจิมารุอักโปปีกาวเนี่ยยาจิมารุคนเปโรมาพีเลยอาเมนรู้ตัดยานเนี่ยจิมารุหาพยากรกินกะตู้เย็นแนงันตัวจิมารุหาบาวุ่นพูดยันด้วยปีกันพูดแต่พยากรจมารุกสกาบอยู่เลยนุกปะรอพินเนจมารุพี่เลยตียาโฮอาพิเมพยากรจมารุกพี่เลยกีเซบุตบูปียามเอพยากรพี่เลยชิชิมปีพูดยันดลูเลยฮาเลลูยาปีกันชิงกับบาพิเศเลสุระพยากรสิงเยลูปีใครนามอบูพยากรงาหาช่วยดีงวยดีไปเนี่ยพยากรพี่เลยพยากรคิงกับสัจจาวัตคุลงกูไปนะบาลูดีเลยจมารุลูนี่รูปีใครนี่รับพี่เดฮาเลลูยาอาเมนรูปจมารุอาพยานเองงานออกมาจมารุปีเรียกข้ามาอ่างาติติมันเล่าบูน่าอุตปาปิบันมันเล่าบ้านเนี่ยชิดชิมปีบ้าอาเมนจมารุปีเรียกบ่มาพยากรตูบ่อังลูปีชินดบสิเดว้าวฮาเลลูยาจมารุเย่ไกซายามะอกองนี่ก็พยากรตาวันอยู่ปีชินะพยากรส่งมาปีชินะอาเมนจมารุพยานเองงานออกมาจมารุปาวุนเนี่ยข้ามาไกซายามะอกองนี่ก็พยากรเผยปีราพี่เดไกซายามะอกองนี่ก็พยากรกตะเกบตาวันอยู่ปีละพี่ชิมปีราพี่เดเอริกามาจมารุตาเทมาอังวยยีจีมาปูปูปีละอมินชิงคันซาพูยันตับสิเดอาเมนอชูก็บลูคันอยู่เลยซะอาพยากรอมายปีงาปีมาบ่อันนี้เลี้ยสุดเราไม่ปีเดียวตีมันเล่าพยายามนี่ยามาก็ไอ้ลมหัวอุบเสด็จพยายามก็กองจีอันยัยปีสามบาลาอ่ะปีมาเว้พยายามก็ไอ้ลมมันเล่าบุตีมาตีเลี้ยสี่เดียบพอมาตีพยายามก็ปีทำไม่สันไอ้ดีพอมาตัวภาษีตัวพยายามเสด็จฮาเลลูยาอาเมนเราพยายามกินกันจมารุตัดเทมาพยายามก็กูกูปีกันเพื่อตั้งโน้สอะไรจะชิมปีบ้าอาเมนเอริอะเทมาพยากรตูปังลุปิชินดบเสดพยากรติมอสิมปีราติมะลุนะพยากรอะกงตีเดอะจังมะลุปิไคเนราปิเดปีกันชินสอจมารุตบเยเสดฮาเลลูยาเอริงวยติมาพยากรกินโกไดตะเกอะตูปะคงโกจมารุกเปียนปีมาเสดอาเมนแล้วดิกรีมาเมเสจมารุตาเทมาพยากรคิงเนสไซดออะยามาคิมันดอตริพียาอเอริอะยาโรจมารุจันจาเรอะคามาเปียนลาเมกองจีดิกะอเมนณีโกยเนราဖြစ်တယ်ဖယားခင်ကจมารุကိုလိမြန်နဲ့ကောင်းကြီးပေးခြင်းနဲ့အာမင်တော့จมารุဟာနေရစင်တိုင်းမှာจมารุစစ်တောင်းချင်းမှာจมารุနေရစင်တိုင်းမှာจมารุလှူဆောင်ပို့ရန်တော်လို့ဂျန်းစော်ဖတ်ခြင်းလာจมารุဖယားခင်နိုးစော်ပေးကန်ခိုင်းတာလာချက်ချင်းจมารุလှူဆောင်ပို့ရန်တော်လို့မကြဘူးဖယားရဲ့ promotion နဲ့ချက်ချင်းရောက်လာမှာဖြစ်တယ် hallelujahอาเมนเราจะมารู้บัวมาจันจ่าได้ยาดินยากันในมิชิโร่อาเมนจะมารู้เลี้ยขันจีเลี้ยอังเยชิกันในตัวเซมาร์ดีมาจะมารู้บาดเดียร์อะไรสิชูเนี่ยมีอุตมีจังกว่าจะมารู้ตัวยาเลยชูเนี่ยมีอุตมีกาบลูมีอุลูเลสุยเอลิเชกาเร่เอดีชูเนี่ยมีมาตัวตายตัวตายมาเร่ตัวหาพยาลูกโอ้น่าลูกตาได้ตูพี่เด้ออาเมนพยาลูกตัวเราเลี้ยขามาเร่พยาลูกอันเนี่ยนั่นเอขันเนี่ยเร่อกองส่งพยาลูกตัวก็กงพิวไปเลยอเมน่าออนาลงเลยอเมน่าเอคันช่วยมวยเลยจะมาดูยาราบเสร็จเลยฮาเลลูยาไอ้เนี่ยบาปเลยสุดหรอกตู้เย่อัดตาเทมาพยาธิคิงทีมยาเนี่ยกองที่ยาวลาพูยันด้วยพยาลูดีกว่าเมน่าออนาลงเลยจะมาดูยาราบไปเลยพี่รอไอ้เนี่ยซาตโกเบจีรามบุอิริเชกเอมาอเมน่าเพี้ยเลย
เนาะอเมริกันตั้วตั้วละมาไอ้ดิမျိုးကိုအမြဲတမ်းဖြတ်တဲ့ခါမှာတဲ့သူလာတိုင်းလာတာဖယားလူကအမြဲတမ်း honor လုပ်တယ်အမြဲတမ်းချိန်မွေးတယ်အကောင်းဆုံးအဲ့ခါနဲ့ဆိုကျွန်တော်တို့တွေ့ရတာဖြစ်တယ်အမေအဲ့ဒါတာမကားပဲနဲ့ပါလို့သေးလဲဆိုရင်သူတို့သူ့ကတော့တဲ့အခန်းတောင်ပင်ပေးသေးတယ်အခန်းတော်မှာတော့ဖြစ်တဲ့ဆန်နဲ့ပြင်ပေးတာမဟုတ်ဘူးအကောင်းဆုံးအခန်းကိုပြင်ပေးထားတယ်အဲ့ဒီအခန်းမှာဖယားလူပြတဲ့အီလီရှေကသူကဒီလူကတန်ရှင်လူဖြစ်တယ်အဲ့တော့ဖယားလူတွေကိုသူရခန်းမှာအကောင်းဆုံးမေးတမ်းထားတယ်အမေနဲ့ကောင်းဆုံးအဲ့ခန်းနဲ့တဲ့အဲ့ဒီခါမှာဒီမှာကျွန်တော်တို့ဆက်ပြီးတော့ဖတ်တဲ့ခါမှာကျွန်တော်တို့တွေ့ရတယ်အငယ်16ကနေကျွန်တော်တို့ဖတ်တဲ့ခါမှာအဲ့ဒီရှုနေအမျိုးသမီးကဖယားလူတွေကိုအမေနဲ့ဂုဏ်ယူတယ်အမေနဲ့ honor လုပ်တယ်အမေနဲ့ချီးမွေးတဲ့အခါမှာတဲ့ဒီနေရာမှာကျွန်တော်တို့ဗာတွေ့ရလာချင်းအဲ့ဒီအီလီရှေကပြောတယ်ဗာပြုတ်ပေးရမလဲအမင်းနဲ့ဖယားလူတို့ကအရန် honor လုပ်တယ်အမင်းနဲ့ပေးကန်းတယ်အရန်ကိုလုတ်ဆောင်ပေးတယ်ငါချီးစုပြန်ပြုတ်ချင်တယ်ဗာလုတ်ပေးရမလဲမေးတဲ့အခါမှာအဲ့ဒီရှင်ရမျိုးသမီးကသူ့ကိုသူဗာလို့မန်းကိုမသိဘူးငါမဗာမလို့ဗာဘူးတဲ့တကယ်တော့သူ့မှာတားမရှိဘူးမြုံနဲ့မျိုးသမီးတားမွေးဖားလို့မရဘူးသူ့ရမျိုးသားလည်းအသက်ကြီးပြီတဲ့တို့မလိုအပ်တဲ့အရာတွေရှိတယ်အဲ့ဒီခက်တုံးကဆိုရင်တိုးပွားလို့မရဘူးအဲ့လိုမျိုးလူတွေကိုအယံကိုထင်သေးတဲ့ခက်ကြီးဖြစ်တယ်သူ့မှာတိုးပွားလို့သူ့ရဲ့မျိုးဆက်ကရက်တန်တော့မယ်တိုးပွားလို့မရတော့ဘူးဘလို့မှနော်သူ့ရဲ့သားတွေစပီမွေးဖားလို့မရတဲ့ခါမှာသူ့ရဲ့မျိုးကအဲ့မှာပဲရက်တော့မှာစပီသားတွေမရှိတော့တိုးပွားလို့မရတဲ့သူဖြစ်တယ်သူ့မှာလည်းသားမရှိဘူးဒါပေမဲ့အီလီရှေကဘာလို့ပေးရမလဲလို့မေးတဲ့ခါမှာဘာမှလုပ်ပေးစရာမရှိဘူးတဲ့ဒါမဲ့ဘေးမှာရှိတဲ့เนาะဒီဟာစီးကပါပြောထားလေဆိုရင်သူ့မှာသားမရှိဘူးတဲ့သူ့မှာသားမရှိသူ့ရအမျိုးသားလဲအိုနေပြီသူ့မှာသားမရှိဘူးတဲ့အီလီရှေကနောက်နေ့ဒီချိန်မှာသားကိုဖယံရလိမ့်မယ်ဝေါဟာလေလုယာအာမင်သူ့ဟာပါဖြစ်လေဆိုတော့ဖယားလူတွေကိုအမင်းန်းပေးကနေအရာအမင်းန်းဂုံပြူတဲ့အရာအမင်းန်းအော်နာလုပ်တဲ့အရာကသူ့ရတတတာထဲမှာပိတ်ဆိုတဲ့တကားတွေကိုပြန်ဖွင့်စေတာဖြစ်တယ်Wow, hallelujah. လုံးဝမဖြစ်နိုင်တော့ဘူးအမျိုးသုံးတော့မှာဘလို့မဆက်ပြီးတော့မျိုးဆက်တွေမရှိနိုင်တော့သူ့မှာဘလို့မမဖြစ်နိုင်တဲ့ပိတ်ဆိုတဲ့တကားတွေအားလုံးပြန်လဲပြပွန်းခုကပြာကပေးတာပေးတယ်။ Wow, ကျမတို့ရဲ့တက်တာအဲမှာပိတ်ဆိုတဲ့အရာတွေပါလို့ရှိနေလဲ။ကိုမနော်ကျမတို့ကတခြားအရာမှာငွေရေးချေးရေးမှာလားပိတ်ဆိုနေလား။ဘေးနားမှာကျမတို့ပိတ်ဆိုနေလဲ။ဖယားလူတွေဖယားနိုင်ငံတော်မှာကျမတို့ပါဝင်လုဆောင်တဲ့အရာကဘာဖြစ်စေလဲဆိုတော့ကျမတို့ဘိတ်ဆိုးတဲ့တကားတွေကိုပြန်ပွင့်စေတဲ့အရာတွေဖြစ်လာတာဖြစ်တယ်။တကယ်တော့ဖယားခင်ကျမတို့ကိုဘေးကန်ခိုင်းတာကျမတို့ကိုဘေးကန်ခိုင်းတာဟာကျမတို့ကိုလုဆောင်ခိုင်းတာဟာကျမတို့ရှုံးဖို့လုံးဝမဟုတ်ဘူး။ကျမတို့မှာတင်ပါတွေပိတ်နေတယ်အဲ့ဒါငါဖွင့်ပေးခြင်းတယ်။ Hallelujah တရားငွေရေးချေးရလားမိသားစုလားဘေးကန်တမစီးပွားရလားအဲ့ဒီတကားတွေကိုငါဖွင့်ပေးခြင်းနဲ့အာမင်ဟာလေလုယာအကြောင်းမလို့ဖယားခင်ကဒီအမျိုးသမီးကသူ့မှာကလေးမွေးလို့မရပါဘူးဒါမဲ့ဖယားလူတွေသူ့ဘေးကန်တဲ့အရာဖယားနိုင်ငံတော်နဲ့ဆိုင်တဲ့အရာသူ့မှာလုတ်ဆောင်ခဲ့တဲ့အရာတွေကဂုံပြုတ်ခဲ့တဲ့အရာတွေကဘာဖြစ်စီလဲဆိုသူ့ရဲ့အတ္တတိုင်းမှာ breakthrough တွေရောက်လာဖို့ဖြစ်လာတယ်ပိတ်ဆိုတဲ့တကားတွေကိုပုံဖို့ရန်တော့ဖြစ်လာတယ်အာမင်မိတ်ဆွေဒီကနေ့မှာကျွန်တော်တို့တာသေးမှာကျွန်တော်ဘေးကန်ခဲ့တဲ့အရာကျွန်တော်ဘုရားလူတွေကိုပြုတ်ခဲ့တဲ့အရာကျွန်တော်လုတ်ဆောင်ခဲ့တဲ့အခါမကြခင်မှာတင်းတိုက်မှာတကားအစ်တေပွန်လာဖို့ရန်တော့ဖြစ်လာမှာဖြစ်တယ်ပိတ်ဆိုတကားတွေကိုပွန်လာဖို့ဖြစ်လာမှာဖြစ်တယ်ဝေါဟာလေလုယာအာမင်အကြောင်းလို့ဘုရားခင်ကကျွန်တော်တို့ကိုဘေးခိုင်းတာကျွန်တော်တို့ကိုဖြူခိုင်းတာကျွန်တော်တို့ကိုဘုရားနိုင်ငံတော်ပါဝင်ခိုင်းတာကျွန်တော်တို့ရှုံးဖို့လုံးဝမဟုတ်ပါဘူးအဲ့ဒီအထဲမှာတင်းကိုတိုးပွားခြင်းစတော့ဘုရားဖြစ်တယ်အာမင်ယေရှုနောက်မှာလူ9000ကျော်ကလိုက်တဲ့အခါမှာလူအားလုံးကစားစရာမရှိတော့အဲ့ဒီခါမှာယေရှုကသူ့တပည့်တော်တွေကိုပြောတယ်စားစရာတော့ရှာပါတဲ့တောထဲမှာဘေးမှာဆိုင်လည်းမရှိဘူးဘလို့စားစရာတော့ရှာမလဲယေရှုကတည်တယ်စုံတယောက်စီမှာတော့တကူကူရှိမယ်တော့ရှာခိုင်းတယ်သူတို့တော့ရှာတယ်ငားနဲ့ကောင်းနဲ့မုံငါးလုံးယူလာတယ်ဒါပေမဲ့ယေရှုထဲမှာယေရှုရဲ့လက်ထဲမှာရောက်လာတဲ့အခါမှာဘလို့မှမလောက်နိုင်တဲ့ကိစ္စဘလုံးမဖြစ်နိုင်တဲ့ကိစ္စအဲ့ဒီကယေရှုကြီးရောက်တဲ့အခါမှာယေရှုကတိုးပွားလုပ်တဲ့အခါမှာလူတွေများစွာကစားလို့မကုန်ဘူးအများကြီးတောင်ပိုသေးတယ်ဆိုကျွန်တော်တို့တွေ့ရတာဖြစ်တယ်ဟာလေလုယာအာမင်တပည့်တော်12ယောက်ကဝေတယ်ဝေတဲ့အခါမှာ12တောင်ပြန်ပိုတယ်ဝေါဟာလေလုယာတချို့လူတွေကဘာပြောလဲဆိုရင်သူတို့တွေက
วุ่ยเด้ตู่โมโลเด้12ยอกก็วุ่ยดา12ตองปู่เด้สรเด้ตรุก็ตู่ม้าก็วุ่ยเด้ตู่โมโล12ตองเปลี่ยนปู่ดาเด้อะเราจมารลูรีก็ไปเด้ซะเมียนะเปลี่ยนปู่ชันคุณก็ไปเด้ฮาเลลูยาอาเมนเราดิกนี่มาเมสวยจมารตาแท้มาพยาธิคินก็จมารก็กางจิไปชินตอพยาဖြစ်တယ်อาเมนจมารตะคาตะยานกูโรกูโรลุบไปเด้ซะงาไปมาบ่กูโรลุบไปซะงาสึกกับมาบ่อารุพยาก็ลุกเสียชินะพยาก็จมารกูอะยินลุกผู้ပြောတယ်တယောက်နဲ့တယောက်ဆောင်းရင်ဆောင်းရင်နဲ့โอ้อัจฉิงก็จาๆๆกုံพยาก็จ้ะတော့จมารရဲ့ลุกဆောင်ในปอมาลุกไปชินတော့พยาဖြစ်တယ်จมารရဲ့สันดาปอมาลุกไปชินတော့พยาပြည်တယ်พยาก็จมารสันดาမပါပဲねအတင်းတက်ပါတကုံမလုပ်ဘူးဖြစ်တယ်จมารสันดาပါမယ်ဆိုအဲ့ဒီအထဲမှာพยาကနမိတ်လက္ခဏာအမှုပြုပေးတော့พยาခင်ဖြစ်တယ်ฮาเลลูยาအာမင်။ရောဖယားခင်ကကျွန်တော်တို့ကိုဒီတိမြန်နဲ့ကောင်းကြည့်ဘလို့ခံစားမလဲ။ဖယားကသူ့ရဲ့အိမ်တော်နဲ့ဆိုင်တဲ့အရာမှာသူ့နိုင်ငံတော်နဲ့ဆိုင်တော့အရာမှာကျွန်တော်တို့ကိုခင်မြန်စွာစေခံစေချင်တာဖြစ်တယ်။အာမင်။ဖယားနဲ့ပတ်သက်လို့ရှင်ဖယားကရှင်းရှင်းမြန်မြန်လုပ်စေချင်တယ်။နောက်မှနောက်မှအဲ့လိုလုပ်တဲ့ဖယား။အဲ့လိုနောက်မှနောက်မှလုပ်ခဲ့မယ်ဆိုရင်အဲ့ဒီကောင်းကြည့်မြန်လည်းအများကြီးကြာကြာသွားမှာဖြစ်တယ်။ယေရှုခရစ်တော်ကိုယ်တိုင်ဟာလောကမှာအနေထိုင်တဲ့ခေါင်းမှာကြည်မြတ်တော်သူတွေကတဲ့အစီခံတော်သူဖြစ်တယ်တဲ့ဝါးဟာလေလုယာယေရှုခရစ်တော်ဟာလောကမှာယေရှုခရစ်တော်ကလူတွေစေစားဖို့လာတာမဟုတ်ဘူးတဲ့လူကိုအစီခံဖို့အတွက်လာတယ်တဲ့အာမင်ယေရှုခရစ်တော်အစီခံလောကမှာလာတဲ့ခါမှာခမဲတော်ရဲ့အစီကိုခံရတာဖြစ်တယ်အာမင်လေသူယေရှုကလည်းတွေ့တယ်မဟုတ်ကဲ့ဟုတ်ကဲ့ဆင်မမလုပ်တဲ့အထက်မပါဘူးအာမင်ခမဲတော်ပြောတယ်ဆိုရင်အဲ့ဒီတိုင်းလုဆောင်တဲ့သူဖြစ်တယ်ယေရှုကကြည်မြတ်တော်သူကြည်မြတ်တော်သူတွေဟာအစီခံတဲ့သူဖြစ်တယ်တဲ့ကျမတို့ဟာကြည်မြတ်တဲ့သူတွေဖြစ်တယ်အောင်မြင်မဲ့သူကကျမတို့ဖြစ်တယ်ဒါကြောင့်မလို့သူများသာပိုစီခံဖို့လိုတယ်ဟာလေလုယာအာမင်အစီခံတဲ့ဆိုတာဘာလဲအစီခံတဲ့ဆိုတာဖယားခင်နှုတ်ကပတ်တော်ထဲမှာပြောတဲ့စကားဖယားလုတ်ခိုင်းတာဖယားပြောတာလုတ်ဆောင်ခြင်းကဖယားကစီခံနေခြင်းဖြစ်တယ်ဒီမှာရှေ့သူတွေအားလုံးအစီခံတဲ့သူရှိတော်ဖြစ်ကြောင့်မလို့ရမ်းစင်ပြီတယ်Hallelujah. ဖယားနိုင်ငံတော်မှာအစီအခံချင်းတော့မတူပါဘူး။ဖယားနိုင်ငံတော်ကျွန်တော်လုတ်ဆောင်နေတဲ့အရာတွေအားလုံးကဖယားကအထူးပြန်ကောင်းကြည့်ပေးမှာဖြစ်တယ်။အာမင်။ယေရှုခရစ်တော်ဟာလောကမှာနေထိုင်တဲ့အခါမှာအစီအခံရတယ်။ခမဲတော်ရဲ့လုတ်ခိုင်းတဲ့အရာလုပ်ရတယ်။ခမဲတော်ကဒီယေနစ်ချင်းပေးတဲ့ယောဟန်ရဲ့လက်အောက်မှာအစီအခံခိုင်းတယ်။သူရဲ့မစ်ရှင်အောက်မှာအစီအခံရတယ်ယေရှုကိုယ်တိုင်။ Hallelujah.ယေရှုကိုယ်တိုင်ခမဲတော်ရဲ့အလိုတော်တိုင်းယေနချင်းပေးတဲ့ယောဟန်ရဲ့မစ်ရှင်ယောဟန်ရဲ့လက်အောက်မှာသူယေနချင်းခံရတယ်သူရဲ့မစ်ရှင်ကိုသူကူညီရတယ်သူရဲ့အဲ့ဒီဖယားခင်ခမဲတော်ပြောတဲ့အတိုင်းပဲအဲ့ဒီညမှာသူအစီအခံရတာဖြစ်တယ်ဟာလေလုယာအာမင်ဒါပေမဲ့ယေရှုခရစ်တော်ဟာအစီအခံချင်းမှာအဆုံးတက်ခဲ့လားအဆုံးမတက်ခဲ့ဘူးအစီအခံချင်းဆိုရဖယားခိုင်းတာဖယားလုတ်ခိုင်းတာနှုတ်ကပတ်တွေမှာလုတ်နေတဲ့အရာကအဲ့ဒီနေရာမှာအဆုံးတက်ဖို့မဟုတ်ဘူးယေရှုခရစ်တော်ကလောကလူတအားလုံးကိုကယ်တင်တော်သူဘွိတကာတို့ရဲ့ဘွိနာမကိုရောက်ခဲ့တဲ့အနေနဲ့အဆုံးတက်ခဲ့တာဖြစ်တယ်အောင်မြင်ခြင်းနဲ့အဆုံးတက်ခဲ့တာဖြစ်တယ်လူတွေများစွာကိုကယ်တင်တော်သူနဲ့အဆုံးတက်ခဲ့တာဖြစ်တယ်ဟာလေလုယာအာမင်တို့ကျမတို့ဒီအားလုံးဟာကြည်မြတ်တော်သူတွေဟာပို့ရအစီခံရမှာဖြစ်တယ်။အာမင်။ခင်မြန်စွာကျွန်တော်တို့စီခံဖို့ရန်အတွက်ဖြစ်တယ်။ဒီမှာရှစ်သူတွေအားလုံးကအောင်မြင်မဲ့သူတွေဖြစ်တယ်။ဖယားပြောတယ်ဆိုရင်ဖယားခိုင်းတယ်ဆိုရင်ဖယားအလိုတော်ဖယားနိုင်ငံတော်နဲ့ဆိုင်တော့အရာမှာခင်မြန်စွာလှုပ်ဆောင်ရအောင်။အာမင်။ကျွန်တော်တို့ဒီမှာကျွန်တော်တို့ကျမ်းစာထဲမှာရေဘက်ကာကျောင်းကိုကျွန်တော်တို့ကျမ်းစာကျမ်းကတ်ချက်24မှာဒီမှာကျွန်တော်တို့ဗာတွေ့ရလဲဆိုအရှင်အမြန်ဆိုတာကျွန်တော်တို့တွေ့ရတာဖြစ်တယ်။ဒီရာကဒီအာဗြဟံကသူ့ရဲ့သားဣသရေလအတွက်သူ့ရဲ့ဂျုံကိုမိမသွားရှာခိုင်းတာဖြစ်တယ်။မိမသွားရှာခိုင်းတဲ့ကသူ့ရဲ့ဂျုံကဆွတောင်းတယ်။ဘလို့ဆွတောင်းလဲဆိုတော့တကယ်လို့တဲ့ဣသရေလဖယားရဲ့ကတိတော်ခံရမဲ့အမျိုးသမီးတစ်ယောက်ကတဲ့။တာမန်သူမဖြစ်ဖို့ဘလို့မျိုးလူဖြစ်ရမလဲဆိုရင်ဖယားအစီခံတော်သူဖြစ်ဖို့ဖယားကလေကောင်းကြီးပေးခြင်းတဲ့အခါမှာအစီခံတဲ့သူကမင်းနဲ့ရှာတာဖြစ်တယ်။Wow, hallelujah. ဆိုတော့ဂျုံကဘလို့စတောင်းလဲဆိုတော့ဣသရေလဣသိက်ဆိုတဲ့အရာကအာဗြဟံရဲ့ကတိတော်မျိုးဆက်ကိုပြန်ခံရမယ့်သူဖြစ်တယ်။ဆိုတော့အဲ့ဒီအမျိုးသမီးကိုတဲ့
ตูตีชาสุดองทาราพยาชิมาอาศัยขันเนตูตัวกูยีไตเนตูตัวกูพิวสูเอขันเนตูตัวกูเอาดีอาลงกูเป็นเอขันเนตูเบอีเสกเย่มิงมาพิบาสิสมาสุดองเคราสุดองพิมาตัวเคราตัวเรขามารับเบกันเนสัตว์เป็นตัวเรขามาเลยยีตองนะยีตองพบพิบาลาลพิวเรขามารับเบกากะอาศัยอันยันยีบุกูชาเย่ยีกูเปลี่ยยีเดว้าวฮาเลลูยาอาเมนโอเคโอเคขนาดส่งเนาะสิมามายาวลาได้ถูกไหมครับยีบุกูชาบิมาเปล่าฮาเลว้าวฮาเลลูยาอาศัยอันยันกูลูดาไม่ใช่พยานเนสั่งด้วยยามาอาศัยอันยันลูสั่งพยานตัวลูเลยมาจากที่มาโปรโมชั่นยาวลาโมโลพี่เดอาเมนเราดีจุนก็ตุบสุดตรงเนตายไหมยีกูตรงเนกามาตุบตายเนยีบุกูตรงชาบิมาเลยตัวกูอาศัยอันยันตัวบิมายีกูตัวตายเดอเอเดตมาการเตบุโนเอเดปาลาเนกลูกเทมาบาปาเลยสุดกลูกเทมาช่วยดีงวยดีปาราพี่เดอเอเดกลูกดีอาลงกูเลยยีตายเดอกลูกดีอายีกาเลยเนเนลีตัวดำโมบุยีบุตติลิโอตัวดำโมบุกลูกดีก็ยีกูนุ่งว่ากาลันเนกูตัวดำดาวแม่เอเดียมีอุตมิกทูซันเนเอลมีอุตทูซันเนตุกอพยากาวจีไปต่อพยาพิเดตุมยานะมาดูบุเอเดียมีอุตมิกฮาเลลูยาพยานะปัตโลชิอันเนรันติจวบิมาอันเนรันลักษังเนตุพิเดตุอาจูโกมจีเบเนตุตุปาจูโกจีต่อตุพิเดตะเกลุกะลออดีอาเลอัญญาไลลากะลออดีกะยีตอกยินเนเนรีตอกดาโมอัญญาติตยกะลออตะกองกะเนอัญญาไอโกตอกยาดาดาเมกะลออดีอาลองโกอะซีอัญญายีไตดาเรตัวเราดีอารมณ์ก็เลยอวตารได้ฮาเลลูยาอเมนพยานะปัตตโลชินพยานะกันปัตตโลชินอาศัยขันชิมาอาศัยอันยันลูกสองเลยจะมาตุยารับเสด็จอะไรเรื่องการกันจะมารูปสิบาสิฮาเลลูยาอเมนลูกก็ถิ่นเลยไหมอะไรยามอยู่ตรงนี้อ่ะตะเกียบยาบยาแค่ไปมาเยรีขันนี่ละบาปที่นี่เรามีอีซีนี่เราโม่อีซีไทยนามโม่ที่มีอยู่ที่มีลุนโกลุนลุนเนี่ยโฮปีดีเป็นเนี่ยเจ้าอยากกูแค่เนี่ยเบ้เบียร์ลูดีกับเบียร์กองเบียร์ไหนเนี่ยเบียร์ลูดีเบียร์เราตุคิวมาใส่บุกเยียร์องคัดดาเบ้ฮาเลลูยาไม่จะติงกูพยากับเบียร์เลยไหมอะคู่มาพยาตัดหลัดแต่จอบยามันเนี่ยอะคู่มาพยาพยาลงมันเนี่ยอะคู่มาโนโนพยาเนี่ยปัตตโลชิอันเราที่เรามันโลบาบูตะขาดเลยพยาต้องตัวเองปีบีบาหุมเซลเลบาสุตองเลบาเลมะโลบาบูจมอนเอลอเปียวคันเกยาระจมอนโดดิโลမျိုးดิลูดิกะเปียวกอนเปียวเนดาบะเมพะยาเนสั่นดออะยามาไอ้เดอะยาโกอายุมะไซเบเนดิมันเนติลุซองเดอะคามาบาพิเซเลซอรอไอ้ดิกะโลอ่อมาปาลาเดชุยดิงวยดิอาลองกะตูตับฉิลาเดวาวฮาเลลูยาเมเซพะยาตอลุไตลุไตลุไตมาพะยาเดกิงปาลาเดอะยาเบชีโกชีดาဖြစ်เดเบรอมาชมชิวตะเกียโลเมียไอ้ดิเฉิงมาตาระเบกกากะตู่หาตู่เอซีนี่มาเนาะตรุโหละเยมะไตเนาะตะทีเมียนซอแล้วไม่หลุตู่หาตู่หนีแค่เมซอยิงไอ้ดิกะละอ้อมมาปาละเรชุยดิงวยดิอาลองกะตู่อะตอกกอตู่มีตาซอตอกกอผิดละมาบ่ฮู้นอกตะยอบะผิดผิดกองผิดนายดาแมตู่หาพยาหลูดิโกตู่ตุ่ยเดคามาอะทีอะเมียนลุซองเนอะทีอะเมียนตู่หาดิลุกส่องในได้อย่าอาศัยขันในอย่าก็บาพิเศษเลยสรเอริกะโลอ้อมมาปาลาได้ชวยดิงวยดิอาลองกะตุมิตาสุตะเล่ผิดลาเลยว้าวฮาเลลูยาอาเมนแล้วดีเนี่ยมาจมารุทีได้คามาเอริอမျိုးตมิกะบาริคันซะตูอะทิงอัญญ์พยานะปะตะโลชินลุกส่องไปได้อย่าอโพคะရှိတယ်ยีกะโลอ้อมดิอาลองเยไตได้สรอโพคะရှိဘယ်လောက်သူပေးဘယ်လောက်သူပေးထွာမလဲမသိဘူးဘယ်လောက်တောင်ပြာရခက်မလဲမသိဘူးဘယ်လောက်တောင်သူကပြင်ပန်းပေးဘယ်လောက်တောင်သူရေခတ်နေလဲမသိဘူးကလောက်ဒီအားလုံးရေတိုက်တယ်ဆိုတော့ရေဆိုတာခတ်ရသေးတယ်เนาะဒီမှာပြောစားရေခတ်တယ်เนาะရှိတဲ့ဟာရောက်လာတဲ့ရေကိုမဟုတ်ဘူးသွားခတ်ရတဲ့ရေဖြစ်တယ်ဘယ်လောက်တောင်သူဖိုးခတ်ပေးမလဲဒါမဲ့သူ့ရဲ့အဖိုးခါနဲ့တောင်မှမဆိုင်နဲ့အဲ့ဒီကလောက်ထဲမှာရှိတဲ့ရွှေဒီငွေဒီအားလုံးကသူ့ရဲ့မိသားစုတော့ဖြစ်လာတယ်အာမင်ပြီးတော့ဗာဖြစ်စီလဲဆိုတော့အီဆက်ဆိုတာဖယားသခင်ဂတိတော်နဲ့ဆိုင်နေတာဖြစ်တယ်အဲ့ဒီရဲ့မိန်းမဖြစ်ခွင့်ရတယ်ဝေါဟာလေလုယာအာမင်အီဆက်ရဲ့မိန်းမဖြစ်ခွင့်ရတဲ့ခါမှာအဲ့ဒီဂတိတော်ဒီအားလုံးကသူ့နဲ့ဆိုင်သွားတယ်အာဗရာဟံရဲ့မျိုးဝင်ဆက်မှာတော့အရေးကြီးတော့ပုံကိုတယောက်အနေနဲ့တော့ပါဝင်ခဲ့ရတာဖြစ်တယ်
ว้าวฮาเลลูยาอาเมนไม่ใช่จมารุติตาเทมาจมารุพยาในเงินดอมาหิมยันสวจมารุลูกส่องเคเรียกาอเมรันพยาหินปินซิมเปรียยันจีมาราพี่เดอาจูเมซีมขันยาเรอเมนพยาตัวจมารุอภูคาปีเคเรียสักกะเคเรียปีสักเคเรียอาลงกับพยากับจมารุกับยันสับปีโตพยาพี่เดอาเมนอภูคาปีจมารุเยดีอจูเมซีมขันยาลูกพี่เราได้ขามาจมารุอปีมาโอทีดีลูกเดโอทีดีซีนาลูกได้ขามาล่าสับปูไม่ยาวละปูยาเลยดาบับเลยตะทีเลยเอามาจมารุอลูกได้ขามาตรุริกากว่าโอทีซีเนปูปีลูกได้ขามาตะทีก็ปูปีโรเลยปีเลยตะทีก็บลูปงสันเนปีเลยสุดจมารุเยลูกตะลูกกูตัดปีมาปีดาพี่เดติงกูอปูเตปีมาโมอปูปีนตองมาเนเนปาเวปีดาดาตะทีก็จมารุปอมาปีเรอย่าเลยพี่เดจมารุลูกตะลูกจมารุไทตันตะลูกจมารุกูปีเรดาเมพยาก็จมารุกูปีเรคามาติงเยไทตันตะลูกปีมาบูตู้เยผิดชินเนปีมาพี่เดว้าวฮาเลลูยาอาเมนตู้เยผิดชินเนปีมาพี่เดพยาคิงาอย่าอาลงกูป่ายดอพยาพี่เดติงาพยาနိုင်ငံတော်မှာလုတ်တိုင်းလုတ်တိုင်းမှာဖယားကလည်းတင့်တော်ဂျေစုပြုပေးတော်ဖယားဖြစ်တယ်။အာမင်။ဖယားကတင့်ကိုပြန်ဂျေစုပြုပေးတော်ဖယားဖြစ်တယ်။လူအချင်းချင်းတောင်မှကျမကိုကူငင်မယ်ဆိုရင်ကျမကအဲ့လူတယောက်အမေနဲ့ဂျေစုပြုဖို့ရန်တမေနဲ့ပင်စင်တယ်လို့ဖယားသခင်ကကျမတို့ကိုတကုတ်ကိုဂျေစုပြုတဲ့အခါမှာအမေနဲ့အဲ့ဒီဖယားသခင်ဂျေစုပြုခြင်းပြန်ခံစားတာဖြစ်တယ်။အကျိုးမဲ့စေမခံရတင်ဘရောမအကျိုးမဲ့စေမခံရအောင်တင်ရခုအေးကြီးပြက်ခဲတဲ့ရတခုဖယားနိုင်ငံတော့ပါဝင်လုတ်ဆောင်ခဲ့တဲ့ရအားလုံးဖယားကသူ့ရဲ့ဖြစ်ရှိနေကိုမှပေးမှာဖြစ်တယ်တင်ရလုတ်တလားမဟုတ်ဘူးတင်ရလုံအားခါမဟုတ်ဘူးတင်ရထိုက်တန်တဲ့ရမဟုတ်ဘူးသူ့ရဲ့ဖြစ်ရှိနေကိုပေးမှာဖြစ်တယ်အာမင်ဥမာကုံဆုံဆိုင်ဖို့နဲ့လူတယောက်ကဒီဆုံတဲ့ကိုယေရှုပြုမယ်ဆိုရင်ပစ္စည်းနဲ့ယေရှုပြုလို့ရတယ်တော့ကုံဆုံဆိုင်ဖို့နဲ့သူ့မှာပစ္စည်းရှိလို့ပေးတယ်ပစ္စည်းနဲ့ကုံပြုပေးလို့ရတယ်ဒါမဲ့ဖုန်းဆိုင်နော်ဖုန်းကြီးအများကြီးဆိုင်ဖို့နဲ့ဆိုပါဆိုအဲ့လူတယောက်ကတစုံတက်ကိုဂျေစုပြုမယ်ဆိုရင်ဖုန်းလက်ဆောင်ပေးလို့ရတယ်ဆိုတော့ तू ကဘာဖြစ်လဲဖုန်းဆိုင်ဖွင့်ထားလို့ဖြစ်တယ်သူ့ရဲ့လုတ်ဆောင်နိုင်တဲ့အရာနဲ့ဂျေစုပြုတယ်ဖုန်းတလုံးကနေကိုပေးချင်တဲ့နေငါ့ကိုအများကြီးကူညီခဲ့တာဆိုတော့ तू ကဖုန်းရောင်းထားတာကိုဖုန်းတလုံးပေးလို့ရတယ်ဒါမဲ့ရွှေဆိုင်ဖွင့်တဲ့သူတွေကလူတွေကိုဂျေစုပြုမယ်ဆိုရင်ရွှေတပိတ်တာလောက်ပေးလို့ရတယ်အတူမှာရွှေအများကြီးကိုအဲ့ဒီအထဲမှာအနေငယ်တူတပိဒါကဘာဆိုရွှေဆိုင်ဖြစ်ကြောင်မလို့ရွှေကဘလောက်တံဖိုးကြီးအေးမကြီးဘလောက်တံဖိုးကြီးလဲမကြည့်လို့ तू ကမတတ်ဘူး तू အထဲကနေအနေငယ်ဖြစ်တယ်တင်းကိုရွှေပေးလို့ရတယ်ဟာလေလုယာအာမင်ဖုန်းဆိုင်ဖုန်းနဲ့သူတွေက तू တဖုန်းကြီးအများကြီးရှိတာဖြစ်ကြောင်မလို့တလုံးတင်းကိုပေးလိုက်တဲ့ညာက तू တတာက तू တအနေငယ်ပဲဖြစ်တယ်အဲ့လိုပဲဖယားသခင်ကကျွန်တော်ကိုပြန်ပေးတဲ့ခါမှာဖယားခင်ကဆက်ချော်လာတခုလုံးကိုပိုင်တာတော့ဖယားဖြစ်တယ်ဖယားခင်ကငါရွှေငွေတွေကိုပိုင်တယ်အရာအားလုံးကိုပိုင်တာပဲကြောင့်တင်းကိုဖယားခင်ဂျေစုပြုတဲ့ကမှာသူ့ရဲ့ဖြစ်ချင်းနဲ့ဂျေစုပြုမှာဖြစ်တယ်တင်းရဲ့ဖြစ်ချင်းနဲ့မဟုတ်ဘူးထိုက်တန်တယ်လို့ပဲမဟုတ်ဘူးသူ့ရဲ့ဖြစ်ချင်းနဲ့ကိုကဂျေစုပြုမှာဖြစ်တယ်ဟာလေလုယာအာမင်တော့ဒီကနေ့မိတ်ဆွေကျွန်တော်တို့ဟာဘယ်တော့မှကျွန်တော်တို့ဟာအကျိုးမဲ့အစီမခံရအောင်ဖယားနိုင်ငံတော်မှာဒီမြန်စွာနဲ့လှုပ်ဆောင်တော်တဲ့ဖြစ်ရအောင်အာမင်ဖယားခင်ပေးခိုင်းနေဆိုရင်ချက်ချင်းပေးပါဖယားခင်ကတကယ်တော့ပေးခိုင်းတာဟာကျမတို့ကိုငွေရေးချင်းမှာ break through ပေးချင်လို့ဖြစ်တယ်ကျမတို့ဘာမဆိုကျမတို့အကျိုးအသက်ပဲစွတ်တောင်းခိုင်းတာဟာစွတ်တောင်းနေဆိုငါအလုပ်ဒီများတယ်ပြင်ပန်းတယ်တင်းကိုစွတ်တောင်းခိုင်းတာတင်းအကျိုးအသက်ဖြစ်တယ် hallelujah ကျမ်းစာဖတ်ခိုင်းတာဟာကျမတို့ကိုဖယားခင်ကအယံကိုနော်သူ့ကိုပဲအချိန်ပေးအတားကြီးတဲ့ဖယားမဟုတ်ဘူးကျန်းစာဖတ်ခိုင်းတာဟာဖယားခင်ကတင့်ကိုကျန်းစာထဲကနေချီးမချင်းကိုတီးပြီးမှတင့်ကိုအောင်းမင်းစေချင်လို့ဖြစ်တယ်အာမင်ဖယားနဲ့ဆိုင်တော်အရာမှာရှင်မြန်တော်သူတွေဖြစ်ရအောင်အာမင်ဒီကနေ့မှာကျွန်တော်တို့ဟာဖယားပေးတဲ့ရှင်မြန်တဲ့ကောင်းကြီးတွေခံစားမဲ့သူတွေဖြစ်တယ်ဒီနေ့ကနေစပြီးမှကျွန်တော်တို့ရဲ့တတာထဲမှာနေကိုစီတဲ့ဝိညာဉ်ဆိုနေကိုစီ spirit အလုံးပေါင်းထုတ်ရအောင်တင့်ထဲကနေမရှိတော့ဘူးHallelujah. Yeshu man pe share. Timyan ne kaung chi ti paw ma ne ya yu ne bin. Timyan ne myet ta de. Timyan ne phaya ye kaung chi ti ti paw ma ne ya yu ne bin. Ne kwe se spirit along Yeshu man mong thau de. Yeshu man pe share. Hallelujah.Amen. Ko ko le sut taung lo ya de. Phaya ne sain do a ya ma. Timyan ne a ya le lo saung nai pho sut taung ba.အဲ့တော့မကြခိုင်းပါဘုရားခင်ပင်စင်ပေးတဲ့ခင်မြန်တဲ့အရာတွေခံစားရတော့မှာဖြစ်တယ်
อาเมนพระยาก็จะมารู้อันนี้ตรงเสียมาอันนี้เนื้อเสียมาอันนี้งาเสียมาอันนั้นที่ส่งเสียมาลูกบุขนาดที่มาเลยปีไหนเนี่ยอาเมนบ้ามสุพยากินลูกส่งไหนดอกพระยาพี่เด็กอีเดียมโยรีอาลงกูพระยาก็ขอลาเรียกเขามาแล้วตัวว่ามาพระยาก็ตาวันอยู่ดอกพระยาพี่เด็กจะมารู้พระยาตาวันอยู่ออกมาพี่เด็กอาเมนฮาเลลูยาดูที่อันนี้เนี่ยจะมารู้บาสปีดจะมารู้ก็ล้อมโมลาเลยเอ้าจมารอดีเนมาหนึ่งปฏิเชนเนี่ยเนโกยเซสปิริตจมารอมังทวยาจมารอเทมาลอมโมโลมยาเราซาลังกาจมารอก็เมรันเอรีสปิริตกันลอมโมนี่เลยพยายามตัวยาอ๋อนอตปะมาโนสุตองสิวตัวยานอตปะมาเจนซาพยังนอตปะมานอตปะมาท้าบาปเลยซะซาลังจมารอก็เมรันเนโกยเซสปิริตจมารอก็เทปีนี่ราตุเดไม่ใช่จมารอดีอาลงอ่ะเอ้ดาก็จมารอก็เปลี่ยนไปไต่ทุบผู้อย่างจนรู้เลยอาเมนติอะเทมาบลอมโมบาสิเนพยานะปัตตะลุเนชิมยาเนสปิริตก็เปลี่ยนไปแล้วเนียปีผู้อย่างตะลุเดอาเมนดุติยาเนเนบาเลซเบยาก็จมารุก็ลอมโมนี่เลซ6ยุนชินสปิริตก็จมารุอเมนลอมโมนี่ล่ะဖြစ်တယ်พยาကင်จมารุก็บาเปเลซสรจมารุก็6ยุนเนစိတ်မပေးဘူးတယ်ရဲရင်တော့စိတ်ရှင်းလင်းတော့စိတ်ကိုပေးတော့ဖยาဖြစ်တယ်တဲ့အဲ့လိုဖยาကင်จมารุก็6ยุนเนစိတ်မပေးဘူးရဲရင်တော့စိတ်ရှင်းလင်းတော့စိတ်ကိုပေးတယ်လို့ပြောတော့ဖยาဖြစ်တယ်အဲ့ဒါဆိုရင်ကြောက်ရွံ့စိတ်ကဘယ်နဲ့လာတာလဲစာရန်ကနေလာတာဖြစ်တယ်ဘုရားကင်ကကျွန်တော်ကိုကြောက်ရွံ့စိတ်မပေးဘူးရဲရင်တော့စိတ်ကိုပေးတော့ဘုရားဖြစ်တယ်အာမင်အဲ့တော့နေ့ရက်စင်တိုင်းမှာအချိန်တိုင်းမှာဘုရားကင်ကကျွန်တော်ကိုရဲရင်ချင်းနဲ့ကျွန်တော်ကိုသွားဖို့ဘုရားကလိုတော်ရှိတာဖြစ်တယ်အာမင်ဒီလိုယောဘခန်းကြီး3အငယ်25မှာပါတွေ့ရတယ်ကြောက်တဲ့ဘေးကတင်းစီကိုရောက်လာတယ်တဲ့တင်းကြောက်တဲ့ဘေးကတင်းကိုလာရှာတယ်တဲ့ရချမလို့ကြောက်တဲ့အမေနဲ့ကြောက်နေတဲ့အခါမှာအဲ့ဒီကြောက်တဲ့ရကတင်းစီကိုယောက်လာမှာဖြစ်တယ်။အဲ့ဒီအမေနဲ့အချင်းတွေကိုကြောက်လိုက်လုံးလက်ရှိဖြစ်နေတဲ့အရာကိုကြောက်လိုက်ဘာဖြစ်ကျွန်တော်တို့ကြောက်တာလဲဆိုရင်ကျွန်တော်တို့ရဲ့အထဲမှာဖယားပေးထားတဲ့ရဲရင်တော်စိတ်ဒီအားလုံးကကျွန်တော်တို့တာအထဲမှာဖယားပေးတဲ့ရဲရင်စိတ်ကနေရာမပေးတဲ့အချိန်မှာဖြစ်တယ်။ဘာပြောချင်မလို့ကြောက်ရွံ့ချင်းတွေကအမေရန်လွန်မိုးတာလဲဆိုရင်ကျမတို့ကပတ်တော်အချိန်ပေးချင်းတွေနဲလာတဲ့ခါမှာကျမတို့နော်ဆွတ်တောင်းချင်းတဲ့ချင်းတွေနဲလာတဲ့ခါမှာကြောက်ရွံ့ချင်းကကျမတို့ကိုလွန်မိုးလာတာဖြစ်တယ်။ဘာပြောဆိုကြောက်ရွံ့စိတ်ကဖျားစိတ်ကနဲလာတာလုံးဝမဟုတ်ဘူး။အာမင်။ဟာလေလုယာ။ဖျားသခင်ကအယယအားလုံးကိုတတ်ဆွနိုင်တော်ဖျားဖြစ်တယ်။ကြောက်တဲ့စိတ်ကကျမတို့ကအချီတွေမကောင်းဘူးနော်။ဖျားကြောင့်တော့မယ်ဆိုအချီနေမကောင်းဘူးငါကအေးရဖြစ်တာအရန်ကြောက်တယ်အချို့လို့ဆိုမျိုးကြောက်တာမျိုးမျိုးရှိတာဟုတ်နော်ကြောက်တယ်ဆိုတာတရေကြောက်တာကိုမှကြောက်တာမဟုတ်အချို့တွေကအေးရဖြစ်မှကိုကြောက်တယ်အချို့တွေကပိုက်ဆံမရမှကိုကြောက်တယ်အချို့တွေကသူငယ်ချင်းတွေကမကောင်းမိမှကိုကြောက်တယ်ဟိုကြောက်ဒီကြောက်အများကြီးကြောက်တဲ့အရာတွေကိုယ့်ကိုလွန်မိုးလာတယ်ဖယားသခင်ကကျွန်တော်တို့ဒီအားလုံးကိုပါကိုပေးလေဆိုတော့အဲ့ဒီကြောက်တဲ့စိတ်ကဘုရားစီကနေလာတာမဟုတ်ဘူးဘုရားကကျွန်တော်တို့ရဲရင်တော်စိတ်ကိုပေးတော်ဘုရားဖြစ်တယ်အာမင်အဲ့တော့ဘုရားကဒါကြောင့်မလို့ကျွန်တော်တို့ကိုကြောက်တဲ့စိတ်ကကျွန်တော်တို့ကိုမလွန်မိုးနိုင်အောင်ဘုရားကနေ့တိုင်းမှာကျွန်တော်တို့ကိုဆွတောင်းခိုင်းတာဖြစ်တယ်နေ့တိုင်းမှာဘုရားကကျွန်တော်တို့ကိုစံစာပတ်ခိုင်းတာဖြစ်တယ်ဘုရားနဲ့မိတ္တာရဖွေခိုင်းတာဖြစ်တယ်အဲ့ဒါပါလေဆိုတော့သင်ဟာကြောက်ရွံ့တဲ့ spirit ကိုသင်အနိုင်ရဖို့ရန်တော်ဖြစ်တယ် hallelujah အာမင်ดาวิมินจิกะနေ့တိုင်းမှာဖခင်နဲ့အချင်းယူတယ်ဖခင်နဲ့ဆိုင်တော့အရာမှာအစီခံတော့တော့ဖြစ်တယ်သူအဖေရဲ့တိုးတွေကိုတော့မှာပြန်လည်းပြည့်ထင်းချောင်းတယ်အကောင်းဆုံးဖခင်ခိုင်းတဲ့အလုပ်ကိုအစီခံတဲ့သူဖြစ်တယ်ဖခင်နဲ့နေ့တိုင်းမှာမိသားရဖို့တယ်ဒါကြောင့်မလို့ဒါဝိမင်းကြီးကသူ့ကိုသူဘယ်သူလဲကောင်းကောင်းတည်တယ်အာမင်ဖခင်ကငါဖက်မှာရှိမယ်ဆိုရင်ငါဘာမဆိုလုံနိုင်လဲဆိုသူတည်တာဖြစ်တယ်အာမင်ဒါကြောင့်မလို့အိမ်မတာမကြီးမတဲ့ဂေါ်လက်ကိုသူသွားပြီးတော့စိန်ခေါ်တယ်။သူရဲ့ခွန်အားနဲ့မဟုတ်ဘူး။ဖယားနာမကိုချိန်ဆတဲ့သူတွေကိုဖယားသခင်ကဒီဂေါ်လက်ထကြီးတယ်ဆိုသူတီးလို့ဖြစ်တယ်။အာမင်။ဟောပါတဲ့လူလူရဲ့အမိမကျတော့ဂေါ်လက်ကအကြီးဆုံး။အယံကိုအိမ်မတာမကြီးမတဲ့။သူတို့ရဲ့ပိုင်ဆိုင်တဲ့လက်နဲ့ဒီကသူတို့အနေနဲ့လုံးဝရှင်လို့မရတဲ့အရာတွေဖြစ်ပါတယ်။လူအမိမကြီးမယ်ဆိုဟောပါတဲ့ကြောက်စရာကောင်းပါတယ်။ဒါမဲ့ဘလို့ဒါဝိမင်းကြီးကဘလို့မင်းလဲဆိုတော့ဖယားနဲ့နေတိုင်းမှာအချင်းယူတယ်နေတိုင်းမှာဖယားနဲ့တွားလာတဲ့အခါမှာသူဘလို့မင်းလဲဆိုဂေါလျက်ကလူအမိမာတော့တိတ်ကြီးမာတာဖြစ်ပါတယ်ဒါပေမဲ့အဲ့ဒီတဲ့ဖယားကြီးတယ်ဆိုသူတည်လာတာဖြစ်တယ်
ดาจังมุโลบาไปเลยพยานามาในเส้นขอได้คำมาอนายาตาคุ้งกบีเลยจังมันเนี่ยสินได้มาทิ้งพยานในเชิงลูลาเลยทิ้งยาพัฒนากับบ้ามาอุดเอาอาเมนพยานคิงงับเพิ่มมาชีเดพยานคิงฮะที่เกี่ยวเจ้ากันในยีตองทัศน์ตัวพยานพยานคิงฮะที่เกี่ยวปีเลนี่กูต้องมาคุยตัวพยานบาลอนยาโกงามลูกนายามาเลยเอริสิช่างพูดกันเนี่ยอยู่ลาลาพี่เดอาเมนเจ้าได้สิกับเบียนในลาลาเลยสุดหรอจะมาดูดิฮะพยานเนี่ยทิ้งอยู่มูพยานเนี่ยไม่ตายพูดมูเนี่ยลาลาเนี่ยเอริจ้าวินชิงจะมาดูกันล้มมูลาลาพี่เดเอริจ้าวินชิงก็ติมบุโลอันไหนยามเลยสิติงฮะในสินตายมาพยานเนี่ยตายมายงดิชินะเป็นไปแล้วไต่ทุบพูดอย่างเดือดร้อนดาบพี่เดอาเมนชอลูกะจะมาดูทีเด็กขมาจันทร์แท้มาชอลูกะพยากรแต่ไม่ได้ไปแค่ราพี่เดพยากรแต่ตู้ก็ไม่ได้ไปแค่ราตัวในใจมาพยานเนี่ยเชิงอยู่มือตัวพี่พี่เนี่ยเนี่ยล่ะตัวพี่พี่เนี่ยพยานเนี่ยเชิงอยู่มือตัวพี่เนี่ยเนี่ยล่ะเด็กครับพี่เลยสิชั่วโมงละก็เปลี่ยนดียิ่งก็ติมปูโซย่ามาโมอาปูโซย่ามาง่าพยานสกาพยานลุยสกาคนน่าท้องย่ามาซะเอาไปตัวพี่พี่เนี่ยอาสามาเราพยานไปเตะเปล่าบ้างแล้วตัวพี่พี่เนี่ยพยานเนี่ยเชิงอยู่มือเนี่ยล่ะเด็กครับตัวกบเบียก็ล้มมือล่ะเลยสิเจ้ายุ่งชิงก็ล้มมือล่ะอาจารย์มุลชมอีริชมวยแล้วก็เตยเล่มาละไม่ยาวลาวเนยเล่มาลาเราต้องเล่มาลาเราไอ้เช่นมาตัวเช่นมาเจ้าเรื่องสิบปอนด์ละตัวแท้ก็ลูดีก็เลยทักกงบีลูดีก็เลยตัวน้ำมาไม่ชีโร่เลยค่ะมาตัวเจ้ามาเพลย์สุดละตัวมันลกตินเนี่ยอายาโกปูซออายาปูซอมีเลยจะมาดูยาราเพลย์ปูซอมีเลยค่ะมาชมวยแล้วเปลี่ยนละบ้าอาจารย์มุลงาดีดียิ่งก็งาปูซอยามาบ้าลูปูซอมีละเลยลูกเปลี่ยนค่ะมาลูดีก็เจ้าโลดเอริจ้าวเรศก็เบียนลาเลยสุรพยาลูริโกนาคันพยาลูริยสกานาคันพี่เล่ายามีอยากะตู้มาแต่พี่พี่เนี่ยพยาเนี่ยเชียงยมุนเนลาได้คำมาจ้าวเรศก็ตู้ก็ล้มมูลาเลยเอริคำมาตู้ว่ามลุกที่นั่นลุกนอนราพี่เดไม่ใช่ชิมรสตาเทมาเลยจ้าวเรศวุ่นละจ้าวเรศวุ่นลาเรศโอยินเลยอันมาไม่มีดอกชิมรสลุกได้ยาเลยมากงนะพี่เดตอนชิมารุว่าเจ้าเนี่ยสิกะพยาสพยากะชิมารุก็มาปีบูรุพี่โอเลยพยาสิกะเนี่ยลาเลยอย่างมโหสถเลยฮาเลลูยาอาเมนเจ้าเนี่ยสิกะชิมารุก็เงยดวงอาสุยน้องสยามาริยาสามัจจบุสุยย้ายเมย์ลูพี่โอโรสายตะกงจัดดาอายมขันชินุสายตะกงจับบาลิสุมาสยามาว่ายันเจ้าลูสยามานายาวยังกูไม่เปลี่ยนยออายเปลี่ยนขันยาเลยอายมขันชินุตะกงจับบาลิสุมาสยามาว่าจาวโรสยามานามายาวยังสยามานาสยามเนี่ยนาตุยยันเนี่ยกูไม่ตัวละจะได้ยากก็เบียร์ยากงเลยไม่ได้อ่ะเชิงอเมียพี่มาเจ๊กเรศารีเบียร์ยากงมองไม่ได้จะได้ข่าวตัวรักกันเนี่ยไม่ตัวละบลูมาเปลี่ยนสีสับมาทอดดอกไอเชิงมาอายขันยามาพี่รู้สั่งเอริเจ้ายุนสิกะชมารุกูบาพี่เลยสั่งปูปูปีรอมายุนสิกะยาวเลยพี่เลยพี่อยากก็ชมารุกูด่าชมารุกูเจ้ายุนสิกะมาปีบูเลยฮาเลลูยาอาเมนชมารุกูพี่อยากก็เยี่ยนตัวสิกะชมารุกูปีเรพี่อยากพี่เลยอาเมนแล้วดิกนี่มาไม่ใช่จมารุตาเทมาเนยสินไดมาพยาดิกินจมารุโกอังอ้อพ่อยมุกบจูดอพยาพี่เดจ้าจมารุบัวมาพยาเนี่ยตัวอะไรจมารุจ้าเสียมลูบุพี่เดอาเมนอีเดนมีอะไรอาลงเอ็กตูปีกันเนี่ยลาเรข้ามาเอริดแลนต์ตัวเช่าลงมาพยาดิกินตาวันอยู่เลยจ้าเสียมลูบุโซยิงเสียมลูบุตัวมายีเต้าเสียมชิวอางารูเจ้าเดงงารูยีสันบรูโลมเลยพยาธิคิงกาเจ้ากันยีกูทัศน์สีดอพยาพี่เดพยาธิคิงกาตีปินเลนีกูปินคุยไปมาตัวกูลันตวันกูปินสินปีดอพยาพี่เดฮาเลลูยาไปพยาธิคิงกาตัวกูตัวนั้นลันตเช่าลงมาตัวยังเอ็งยีแตงเอ็งยีดีกูแตงกูก็อันเมื่อตัวลูจีดานะมีเอ็งยีไซกูเป็นจีเสดอพยาพี่เดพยาธิคิงฮะนั่นไม่เล็กนะเนี่ยชมารุกท้าวปานองมาพี่เดบ้ามาสอบพี่อันหุ่มอันหุ่มที่กูพี่นายดอพยาพี่เดฮาเลลูยาอาเมนชิมารุฮาอียิปต์มามุโลฮาโฮฮาเป็นมาเมนันชิมารุก็บาปเลยสิเอริจ้าวก็เมนันล้มมูลาเอริก็ชิมารุฮาอาเมนันพยากรกับชิมารุก็ยงดิฉันเนี่ยเป็นไททูไททูไปมาพยาปีเร่กาวจิบเนี่ยเป็นเลขันสาพยันตรับเสด็จอาเมนแล้วดิกเนี่ยมาชิมารุจีเดขามาดิมาบาตุยาเลยสุยิมชิมาแต่กันจีชิอังเอ็ตสตงมาบาตุยาเลยสุยิมพยากรกับดิมาจีเดกันที่ยงจีเรนี่ที่ไหนพิเศษลูกพี่โอเลยอาเมนชิมารุบากุยงนี่เลยจมารัวกังกองเลยสว่าจมชิวพี่เดกังกองลงอ่ะดิโลสิมปีตัวรำมาพี่เดจมารัวบลูยงเลยอาเมนจมารัวยงเนี่ยตายพยากรมูพิวเปย์มาพี่เด
จมรกูอนาคตกูบ่รู้ยงเลยกูอนาคตกูติเอามีแม้แล้วตยงเลยส่วนพระก็เอามียาตะคุณกูจมรกูไปมาဖြစ်เด้อาเมนอนาคตกูหากูยวยได้จมรว่าติติเลยไปยงเลยส่วนติพระก็มีเนอมีก็ตีนี่โลဖြစ်เด้อพยายามจะมาดูจีจีมามาตียงนะฮะพยายามปูไปแล้วกงอยู่ตัวพยายามไปเด้ออาเมนพยายามจะมาดูบลูยงเลยกูอยากนักน่าลามแม่นี่มาตีบลูยงเลยเอริตันพยายามจะมาดูประมาณมุ่งพิวไปตัวพยายามไปเด้อตียงจีได้เนี่ยตีนายพิเศษลูกพิวตัวพยายามไปเด้อจะมาดูพยายามกูบลูยงเลยตีกูพยายามเอ็งปีไหนเนี่ยกาปีเนี่ยอามีเนี่ยตียงแม่สิเอริตันตีกูพยายามปีมาไปเด้อว้าวฮาเลลูยาอาเมนพระคิงกะอังออเปจมรกมุปิวังมาဖြစ်တယ်။ကျမ်းစာထဲမှာပေသူကယေရှုခရစ်တော်ရေပေါ်မှာလမ်းလျှောက်တဲ့အခါမှာသူကယေရှုရေပေါ်မှာလမ်းလျှောက်သူမြင်တဲ့အခါမှာသခင်မနဲ့ဆိုရင်ကျွန်တော်လည်းအဲ့ဒီရေပေါ်မှာလမ်းလျှောက်ခွင့်ကိုပေးပါလို့ပြောတဲ့အခါမှာယေရှုကဝဲလ်ကမ်လာပြတယ်ကျိုးဆိုတာဖြစ်တယ်။နင်ကငါကတော့ယေရှုလေငါတော့ယေရှုဖခင်သားလေငါတော့ဖခင်ဆိုတော့ရေပေါ်မှာလမ်းလျှောက်နိုင်တာနင်ကနည်းနည်းလေ့ကျင့်လိုက်အောင်မပြောဘူးလာခဲ့။အာမင်ကျမတို့တွေဟာជីជីမမတည်ယုံနေစေဘုရားသခင်ကိုကြိုးဆိုတယ်ဘုရားသခင်ကိုဝဲလ်ကမ်တယ်လောက်နိုင်တဲ့ခွင့်ကိုပေးမှာဖြစ်တယ်အာမင်အဲ့တော့ပေတရုကယေရှုကိုជីမယေပေါ်မှာလမ်းလျှောက်တဲ့ခါမှာလမ်းလျှောက်နိုင်တာဖြစ်တယ်ဒါပေမဲ့ဘေးပဝန်းချင်းကိုជីတဲ့ခါမှာရေထဲမှာပြုတ်ကျသွားတယ်ဘုရားကကျမတို့ကိုဘာကိုជីမှသွားစေချင်လဲဆိုရင်သူ့ကိုជីမှသွားစေချင်တာဖြစ်တယ်ဘုရားရဲ့တက်နိုင်ချင်းဘုရားရဲ့ជីမြချင်းဖယားရဲ့တကူကိုကြည့်မှကျမတို့ကလာဒီကလာမှာတွားစေခြင်းနဲ့ဟာလေလုယာအာမင်ဒီကနေ့မှာမိတ်ဆွေကျမတို့တာထဲမှာဖယားခင်ကကျမတို့ကိုယုံကြည်ခြင်းနဲ့ဒီကလာမှာတွားစေခြင်းနဲ့ယုံကြည်ခြင်းနဲ့ကျမတို့ခြေလမ်းလမ်းစေခြင်းနဲ့အဲ့ဒီပေါ်မှာဖယားကအလုပ်ပေးတော်ဖယားဖြစ်တယ်ဟာလေလုယာဒီဒီနေ့မှာကျမတို့ဟာနံပါတ်1ချက်နေနဲ့ကျမတို့တာထဲမှာနေကိုစပီရစ်ကျမတို့မောင်းထုတ်ရအောင်ခင်မြနဲ့ကောင်းကြည့်မယ်ကျွန်တော်တို့ဆီမှာရောက်လာတော့မှာဖြစ်တယ်။ဒီမာဘလို့အလောက်ဆောင်နေရတာလဲ။စွတ်တော့လာလဲအရန်ကြာနေပြီ။ဘာဘလို့ကဒီအရာကိုမဖြစ်ရတာလဲ။အဲ့ဒီအရာကပါလဲ။ကျွန်တော်တို့တာသေးမှာဖယားနဲ့ဆိုင်တော့အရာမှာကျွန်တော်ကအမဲတန်းနေကိုရတဲ့အခါမှာဖယားစီကကောင်းကြည့်မင်္ဂလာပရိုမိုးရှင်းတွေကအမဲတန်းနေကိုလာတာဖြစ်တယ်။ဒီကနေ့မှာတင်သေးကနေအဲ့ဒီနေကိုစပီရစ်ကနေရာမယူတော့ဘူးဖြစ်တယ်။ဟာလေလုယာ။ဒုတိယအနေနဲ့ကြောက်ရွံ့စိတ်ကကျွန်တော်ကအမဲတန်းလောမိုးလာတယ်။အချင်းတွေကိုကြောက်လိုက်ကိုဟာကြောက်လိုက်အစင်မပြီးမှကိုကြောက်လိုက်ကျမတို့ဖခင်ကသူ့ကိုတက်နိုင်ခြင်းကိုကြည့်ပြီးမှယုံကြည်သူခြေတန်းလမ်းစေခြင်းတော်ဖခင်ဖြစ်တယ်ဟာလေလုယာအာမင်ဒီယုံကြည်သူခြေတန်းလမ်းတဲ့အတိုင်းပဲဖခင်ကတင်းကိုတင်းတတာထဲမှာဖြီးရတော့ခွန်ကိုဖခင်ကကျမတို့ကိုပေးမှဖြစ်တယ်အာမင်အဲ့တော့ဒီကနေ့မှာမိတ်ဆွေကျမတို့ဒီအားလုံးဟာဖခင်ကကျမတို့ကိုအာဗြဟံရဲ့အမျိုးအနွယ်ဖျားတာခွန်ကိုပေးတယ်ကျမတို့ကိုဖျားခင်ကသူ့ရဲ့ဖြစ်ချင်းသူ့ရဲ့ DNA ကိုတင်းကိုထည့်ပေးထားတာဖြစ်တယ်ကျမတို့ကဘာမှဆိုလုံနိုင်အောင်မှာဖြစ်တယ်အာမင်ဖျားရဲ့ DNA တင်းမှာရှိတာပဲကျွန်တော်တင်းဟာအောင်းမိနိုင်တယ်ကြွေဝနိုင်တယ်ချမ်းသာနိုင်တယ်လွတ်မောနိုင်တယ် hallelujah အာမင်အဲ့ဒီအရာကိုစံစာကျမတို့အဲ့ဒီအရာကိုအမင်းနဲ့ကြာစီတဲ့အရာကိုစံကြာစီတဲ့အရာတွေအားလုံးကို spirit တွေကိုကျွန်တော်ဖယ်ထုတ်ရအောင်အာမင်အဲ့ရကတင်းထက်ကနေတင်းဖဲထုတ်တာနဲ့တင်းဟာရှင်မြန်နဲ့ကောင်းချီးမိလာတယ်ရှင်မြန်နဲ့ဗိတ်တိတ်တယ်တင်းစီရောက်လာတော့မှာဖြစ်တယ်အာမင်ခရစ်ကုနဲ့တက်တာကိုဆက်ကဆုတောင်းရအောင်